MasterChef All-Star Myanmar ရဲ့ winner ဆိုကြီးကိုဘယ်သူရရှိသွားမလဲဆိုတော့အဆုံးအဖြတ်ပေးမယ် final ပြိုင်ပွဲကြီးကိုဒီနေ့ည MRTV ရုပ်သံလိုင်းမှာထုတ်လွှင့်ပြသပေးတော့မှာဖြစ်လို့အားပေးစောင့်ကြည့်ဖို့မမေ့ကြပါနဲ့ခင်ဗျာ။